ถ้าเราแกบ้าอยู่แบบเฉยๆครับไอ้เราทีโลโอ้เวบานาสระเราจะมาเปลี่ยนไหมไอ้เวบานาสิกลูเนเน่เบลูนี้เนี่ยเทมเลยสิเล็ดด้วยจ้าๆสิเนี่ยตุ๊เมียวมาเวบานิมันเกมาโกโกโกตะคู่เวบานมั้ยไอ้มูเนี่ยตั้วจิโกโกโกตะคู่เวบานปี้มาตุ๊เมียวเวบานบายกวนชื่อเลยโหลใส่แท้มาส่งชะไล่ป่ะเออลูเมียวมาเวกบางเงินยัดไล่ยัดไล่ไปโกโกโกเวบานไล่อ๋อไอ้ห่านี่โกโกโกเวบานแน่นานเนี่ยลงเลยไล่เจ้านี่เวบานหมดชื่อยาหมดเออไอ้ตัวเวสิไอ้ห่านี่เหรอเนเน่อลิจินจีป่ะဒါဟာလက်တွေလဲကြပါလေအဲ့တော့မှကိုယ့်ရဲ့အာနိတ္တတွေလဲကိုသိမယ်ကိုဘကိုကိုပြုပြင်ယူနိုင်မယ်အဲ့တော့အများအတွက်အလုပ်လုပ်ဖို့ဆိုတော့အများအတွက်စဉ်းစားဖို့ပဲကိုယ့်ရဲ့တံပိုးဟာကိုကသူများတွေအတွက်ဘယ်လောက်လုပ်ပေးနိုင်တဲ့ပုံမှာတည်တယ်ဆိုတာကိုအဲ့ဒါကိုနားလည်သွားပြီဆိုလို့ရှိရင်သူများတွေအတွက်အလုပ်လုပ်ဖို့ဆိုတာဟာတဘာဝလိုပဲဖြစ်လာပါလိမ့်မယ်အန်တီစုရဲ့အရေးကြီးတဲ့သုံးခုကိုလည်းနိုင်ငံအတွက်ပြင်ဆင်ရမယ်ဆိုရင်လည်းဘေးဟာသုံးခုကိုလည်းအရေးကြီးဆုံးထားပြီးပြင်ဆင်ပါမယ်တဲ့ဒါတော့ဟိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကကြားပြရွေးကောက်ပွဲဝင်တုန်းကမူသုံးခုချပြီးပြီလေအဲ့ဒါနိုင်ငံနဲ့ပတ်သက်လို့နံပါတ်1ကတရားဥပဒေစိုးမိုးရေးနံပါတ်2ကပြည်တွင်းငြိမ်းချမ်းရေးနံပါတ်3ကဖွဲ့စည်းပုံအခြေခံဥပဒေပြုကျင့်ရေးအဲ့ဒါကျမတို့ကတရားဥပဒေစိုးမိုးရေးကိုနံပါတ်1ထားရတာနောက်နှစ်ခုစလုံးကအဲ့ဒီဟာနဲ့နှွင်နေလို့ပါပြည်တွင်းငြိမ်းချမ်းရေးရဖို့ဆိုတာလေတရားဥပဒေစိုးမိုးရေးလိုပါတယ်နောက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုမှာလည်းတရားဥပဒေသဘောတရားအရလုပ်သွားအောင်မှာပါဒါကြောင့်မလို့ဒီသုံးခုကိုအရေးကြီးတဲ့အရေးကြီးဆုံးဆိုပြီးတော့သတ်မှတ်ထားတာဖြစ်ပါတယ်ကိုကြိုးမကြည့်ပဲတဲ့ပြည်သူကောင်းကျိုးအတွက်ခွင့်ရရှိတဲ့အချိန်မှာတဲ့ပြန်လာလှုပ်အားပေးဖို့ဒီရတဲ့ဆရာဝန်များလည်းရှိကြောင်းအသိပေးအပ်ပါသည်တဲ့အစဉ်မြတ်တာပို့လက်ပါကျေးဇူးတင်ပါတယ်အဲ့လိုဆရာဝန်တွေကိုလည်းကျမတို့အများကြီးလိုနေပါတယ်ဒါတော့ကျမဟိုနည်းနည်းမြတ်တာရခိုင်ပြရစေတစ်ခါတလေပေါ့နော်တစ်နှစ်မှာဘယ်နှပပဲဖြစ်ဖြစ်တစ်လပဲဖြစ်ဖြစ်နှစ်လပဲဖြစ်ဖြစ်လှူအားပေးနိုင်တဲ့ဆရာဝန်များဟာမြန်မာနိုင်ငံကိုပြန်ပြီးတော့ညီမျိုးမျိုးနဲ့လှူအားပေးစီကြပါတယ်ညီမျိုးမျိုးဆိုတာတချို့ကြတော့ဆရာဝန်လေးတွေကိုတင်ကြပေးတဲ့ညီပေါ့နော်ဆရာဝန်လေးတွေပို့ပြီးတော့အကျင့်ဟိုစားအရေးချင်းမြင့်လာအောင်လို့ကူညီပြီးတော့တင်ကြပေးတယ်ညီနောက်တစ်ခုကတော့လက်တွေ့ကြကြကိုကျေးရဒေါ်လာတော်ရွာတွေမှာပဲဖြစ်ဖြစ်မြို့တွေမှာပဲဖြစ်ဖြစ်ကျမတို့မြို့တွေထဲမှာလည်းဆရာဝန်တွေမလုံလောက်ဘူးနော်ဟိုဆရာဝန်တွေဆရာမတွေမလုံလောက်ပါဘူးအဲ့ဒီမှာသွားပြီးတော့လှူအားပေးတယ်ညီတွေ ਨੇ အဲဒါပေမဲ့မသွားခင်မှာတည်တည်ချာချာဆက်သွယ်တဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ပြီးတော့အစီအစဉ်လုပ်ပါကိုရောက်မှအစီအစဉ်လုပ်မယ်ဆိုလို့ရှိရင်ချက်ချင်းမဖြစ်မှမရောက်လို့ရှိရင်အချိန်လေးပုတ်ပြီးတော့ဘာမှတိတ်မလုပ်လိုက်ရပါနဲ့ပြန်လာမှဆိုရင်လိုပါအဲ့တော့အခုကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆက်သွယ်မယ်ဆိုရင်လည်းဆက်သွယ်လို့ရပါတယ်တချို့ကိစ္စတွေကြတော့ကျမတို့ကိုယ်တိုင်မစီစဉ်ရင်တောင်မှအစီအစဉ်မဲ့သူတွေနဲ့ကျမတို့ချက်ပေးလို့ရပါတယ်သမရဦးသိန်းစိန်နဲ့လက်တွဲလုတ်ကင်တဲ့အခါမှာတဲ့ဘယ်လောက်ထိစိတ်ချပြီးလုတ်ကင်နိုင်မလဲခင်ဗျာတဲ့အဲ့တော့ကျမကတော့ဘယ်သူတူတူတောင်နဲ့လက်တွဲပြီးတော့လုတ်ဆောင်မယ်လို့ဒီလိုစိတ်ထဲမှာမထားပါဘူးနိုင်ငံအတွက်အကျိုးပြုနိုင်မယ်ဆိုလို့ရှိရင်ကျမတို့ဟာအားလုံးနဲ့အတူလက်တွဲပြီးလုတ်ဆောင်အောင်မှာပဲအရေးကြီးဆုံးကတော့တပ်မတော်နဲ့လက်တွဲပြီးလုတ်ဆောင်အောင်မှာပဲဒါကျမတို့အမြဲပဲပြောနေတဲ့ကိစ္စပါဒီတော့တပ်မတော်ဟာကျမတို့ပြည်သူတွေနဲ့တသားတည်းဖြစ်သွားပြီးတော့ပြည်သူတွေရဲ့ဆန္ဒဟာလည်းတမတော်ရဲ့ဆန္ဒပဲတမတော်ရဲ့ဆန္ဒဟာလည်းပြည်သူတွေရဲ့ဆန္ဒပါပဲဆိုတဲ့အခြေအနေရောက်သွားမှသာလျှင်ကျမတို့မြန်မာနိုင်ငံရဲ့တိုးတက်မှုဟာစိတ်ချရပြီလို့ကျမတို့ပြောမှာပါအဲ့တော့အရေးကြီးတာလူကိုစိတ်ချနိုင်မှာမဟုတ်ပါဘူးအခြေအနေကိုစိတ်ချနိုင်မှာပါကျမတို့တိုးတက်ရေးအခြေအနေကိုစိတ်ချအောင်လို့ကျမတို့လုပ်သွားမှာဖြစ်ပါတယ်Is the model of democracy you envision for Burma like America's democracy? Well, it can't be like America's democracy because Burma is not America. Each country developed its own type of democracy, not something that should be imposed from above. I've always been against the so-called disciplined democracy, which has been advocated by the military regime. Democracy has its own disciplines, and it must be an evolutionary process.
The kind of democracy that evolves in Burma must be in line with the aspirations of our people. ဒီနေ့ခင်မာတဲ့ blogspot တို့ facebook တို့မှာသူများမကောင်းကြောင်းရှာရေးတဲ့လူဆိုးတွေရှိသလိုတဲ့အဲ့ဒီစာတွေကိုတဲ့ wine ဖတ်မှတ်ချက်ရေးပြီး wine ဟာနေတဲ့လူမိုက်တွေလည်းပေါ်လာပါတယ်တဲ့နည်းနည်းတော့ဆုံးမမပေးခဲ့ပါဘူးလို့ပေးပါကျမကျမတခုတော့မေးရမယ်အဲ့ဒါတွေလုပ်ဖို့ဘယ်နှစ်လောက်အချိန်နေသလောက်များနေလဲကျမတို့မှာဆိုရင်အချိန်လို့ပြီးတော့လုပ်နေရတာအဲကျမတို့ရုံးမှာဆိုလို့ရှိရင်ပေါ့နော်အင်တာနက်မှာသွားပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်လို့သတင်းတွေအရေးကြီးတဲ့သတင်းတွေဘာပါလဲအရေးပါတဲ့သတင်းတွေဘာပါလဲဆိုပြီးတော့ကြည့်ဖို့တာဝန်ပေးထားတဲ့လူတွေရှိတာပေါ့ဒီခေတ်ဒီခါမှာဒါတွေမကြည့်လို့မဖြစ်ဘူးဒါပေမဲ့စိမ့်ပြေတပြေအတင်းအဖျင်းကြည့်ဖို့ရေးဖို့ဆိုတာတော့မလုပ်သင့်ဘူးလို့ကျမတို့ထင်တာပဲ